ากูยังไม่รู้ดิไอ้ยันเนี่ยมาใจเนี่ยจะจะรับพี่ลูเอสโมเนี่ยเอาสูเนี่ยเลยยังไม่รู้ดิด่าตัวพี่โดซีกเวทูพาวาระไอ้ยันเนี่ยมาเลือกูเลยเอาสูเลยพี่เดชินน้องแทนนั่นแม่เลียจ้ารู้นี่ลี่หงพี่ป่าเดชินไอ้เสียมาเดียวไอ้เสียที่เดียวมาพี่มันเนี่ยต้องสวยอะไรพี่สิริพี่เดชินไม่สวยรู้ดิเอาวัวสาววัวบีพี่ทั่วไรล่ะเช่นตีจ้าเนี่ยพาลงอะไรสอบผู้ยาเดชินถ้าเป็นแม่อาชาอาชาโตยามินูดีอวุโสยีดีสับยามูดีอาสุยยามินูตรงเนี่ยขามากูมาอามันละเนี่ยขามาถ้ากูกะสิงทางเกดีสุยเดียวโออันนี้อาจีดีอันนั้นแต่ดีสีลามเอชถ้าแม่เสสันมองอาทั่วโลกทาร์เรอวุโสสับยายาสุยไม่สุรุริตันนี่ตาสิงทางที่อาพิเลอันนั้นแต่สุริมาทั่วสิบาบุเชนอအကောင်ဆုံးဒါအမွှေးစီရည်တွေနဲ့စော်ပြီးတော့ရင်ယမင်းတို့ရဲ့အင်းကြီးတွေဆိုရင်အမွှေးအနက်နေနဲ့ပြတ်နေပြီးတော့အရန်နဲ့မှဟိုကောင်းမွန်တဲ့ဆက်ပြာရည်လေးတွေဖြစ်ပါလေရှင်နောက်ထပ်နံပါတ်5အုပ်စုကတော့ခရောင်ဝင်းမိုးဖြစ်ပါလေရှင်ဒီအုပ်စုကဆိုရင်အရန်အရန်နဲ့မှပို့ပြီးတော့မှကောင်းမွန်တဲ့အုပ်စုဖြစ်တယ်ရှင်ဘာကြောင့်လဲဆိုရင်နိုင်ငံတကာနဲ့ရှင်ပြီးတော့ရောင်အားကောင်းသောစုတစိတ်ကိုအခုဒီနှစ်ထဲမှာပဲအသစ်စွစွ CEO ကိုယ်တိုင်လက်ရှိရရှိထားတာဖြစ်ပါလေရှင်မိတ်ဆွေတို့တွေမြန်မာပြည်မှာတောင်တူလေသမားသားသမီးတွေရှိလားရှင်မြန်မာပြည်မှာဆိုရင်လေပို့လိုက်တိုင်းပြည့်စည်မှာဆိုရောင်အားမလောက်တဲ့အပင်အားစေးအတီအားစေးဖြစ်ပါလေရှင်နော်အသီးနှံယမင်းတို့ဒီအရင်ဒီနည်းနည်းလေးနဲ့အသီးနှံကနေဆွေတီးပြီးတော့ဒါတောင်တူလေသမားတွေအတွက်အာကိုအာထာစိတ်ဝင်စားရတဲ့အပင်အားစေးအသီးအားစေးဆိုရင်လည်းမမှားပါဘူးရှင်။နောက်ထပ်အုပ်စုကတော့ဒါယမင်းတို့ဒီစမတ်ကရီရှင်လို့ခေါ်တဲ့ဆက်ပစ္စည်းအုပ်စုပဲဖြစ်ပါလေရှင်။အဲ့ဒီဆက်ပစ္စည်းအုပ်စုထဲမှာဆိုရင်ယမင်းတို့ဒီတနေ့တာမဖြစ်မနေတောက်တုံးရမယ်ဒါရေတန့်ဇက်လေးပဲဖြစ်ပါလေရှင်။ဒီရေတန်းဆက်လေးอ่ะဆိုလို့ရှိရင်လေမိတ်ဆွေတို့ကိုဒါတမ်းမာရေးအတွက်လုံလောက်မြတ်တာမှုရှိအောင်ဒေါက်တာစစ်ထွေကုမ္ပဏီပိုင်ဆိုင်ကိုယ်တိုင်ကဖန်တင်ပေးထားတဲ့ပေါ်ဆက်ထားပေးတဲ့ရေတန်းဆက်လေးဖြစ်ပါလေရှင်เนาะ6အုပ်စုရဲ့အထဲမှာအနေဒါဆိုလို့ရှိရင်ကုမ္ပဏီတစ်ထည်อ่ะဆိုလို့ရှိရင်သူကိုယ်တိုင်ပစ္စည်းပေါင်းများစွာကိုစီမံခန့်ခွဲပြီးတော့ပေါ်ဆက်ထုတ်လုပ်ပေးထားတာဖြစ်တယ်ရှင်အရေးတွေးတွေကလည်းကောင်းတယ်ရှင်ပစ္စည်းတိုင်းကိုလည်းတပါဝါစေဘတိဥတ္တဖရင်နဲ့ပေါ်ဆက်ထုတ်လုပ်ထားတာဖြစ်တယ်ရှင်เนาะဒါအပြင်ယမင်းတို့တွေအရေးတွေးလဲကောင်းပြီးတော့ပေးလိုက်ရတဲ့ငွေနဲ့အရန်နှမတန့်တယ်ရှင်ဒီထက်မကယမင်းတို့တွေနိုင်ငံတကာနဲ့ရှင်ပြီးထိုးပေါက်လို့ရအောင်ခွင့်ပြုချက်တစိမ့်များစွာကိုလည်းရရှိထားတာဖြစ်ပါတယ်ရှင်လူမျိုးဘာသာမရွေးသုံးဆွဲနိုင်တဲ့ပစ္စည်းတွေပဲဖြစ်ပါတယ်ရှင်ဒါကြောင့်မို့ဒီ6အုပ်စုချင်းစီရဲ့အုပ်စုစီမှာဆိုရင်ဒါပထမအုပ်စုเนาะ nutrine လို့ခေါ်တဲ့ကျန်းမာရေးဖြည့်စွက်အာဟာရထဲမှာဆိုရင် SOD လေးနဲ့မိတ်ဆက်ပေးပြစီရှင် SOD ရာဆိုရင်နှလုံးယောဂမှန်သမျှကိုယမင်းတို့ကကွယ်ရှောက်ရှောက်ပေးတာဖြစ်တယ်ရှင်ဒါအပြင်အယောင်5မျိုးနဲ့အသီးပေါင်း120နဲ့ပေါ်ဆက်ထုတ်လုပ်ထားတာဖြစ်ပါတယ်ရှင်ပြီးသွားရင်SOD ကိုယမင်းတို့ဆက်ဆံမောဆိုတဲ့ကုမ္ပဏီမှာပဲဝယ်ယူတောက်တုံလို့ရတာဖြစ်တယ်ရှင်အခြားသောနေရာမှာမိတ်ဆွေတို့သွားဝယ်လို့လည်းမရဘူးရှင်เนาะဒါကြောင့်မို့လို့ SOD ရာဆိုရင်မိတ်ဆွေတို့တွေဒါစမ်းမာရေးတဲ့မှာဥမာနှလုံးယောဂါနဲ့ပတ်သက်တဲ့အရာတွေကိုကာကွယ်ဆောက်ရှောက်ပေးတဲ့အပြင်စမ်းမာရေးတွေရှိတဲ့လူတွေအတွက်ပေါ့เนาะယမင်းတို့တွေသွားပြီးတော့မှဈေးကွက်ထိုးပေါက်တဲ့နေရာမှာလည်းအရန်နဲ့မှလွယ်ကူတယ်ရှင်။ဒါကြောင့်မို့လို့ဆက်ဆံမောပစ္စည်းကိုတုံးရင်နဲ့လည်းစီးပွားရေးလှုပ်လို့ရတဲ့အခွင့်အလမ်းတွေကိုပေးထားတာဖြစ်တယ်ရှင်။နောက်ထပ်တစ်ခုကတော့ကျွန်မအရန်နဲ့မှစိုက်နေတဲ့ဆက်ဆံမောကထုတ်ကုန်ပစ္စည်းကဖေးလေးပဲဖြစ်ပါတယ်ရှင်။ဒီကဖေးဟာဆိုရင်ဒီအမေဆွေတို့တွေမနဲ့မွန်းလဲလိုက်တောက်တုံလားရှင်။ကဖေးတောက်တဲ့သူတွေရှိလားရှင်။ရှိတယ်အယောက်တရာမှာ96ယောက်လောက်ကကဖေးတောက်သုံးနေရှင်ဒါပေမဲ့အခြားသောကဖေးတွေတောက်သုံးတဲ့ခါမှာယမင်းတို့ကိုဘေးထွက်ဆိုးကျိုးဆိုတာရှိလာတယ်ရှင်ဒါပေမဲ့ဆက်ဆံမောကဖေးကိုတောက်သုံးခြင်းအားဖြင့်ယမင်းတို့တွေဘေးထွက်ဆိုးကျိုးလည်းမရှိဘူးတောက်ရတာလည်းအရန်နဲ့မှကောင်းပြီးတော့တောက်တဲ့လူတိုင်းကလည်းလုံးဝစိတ်နှစ်သက်မှုကိုရရှိစေပါတယ်ရှင်เนาะဒါကြောင့်မို့လို့က
กาแฟกูต้องตรงยังเนี่ยสีบัวยี่ลงยังเนี่ยยังไม่ลืมอยู่ตะล่างกูต้องเต็มไปยานในเนี่ยคุยแล้วเนี่ยยาชิมาพี่ไปสิแล้วแถวสุขาโรบริชยาพี่ไปสิถ้าก็โรไม่สวยโรอปาเวเนาะอเมียมาสิมาพี่ต้องยามะตะนิดาโมลิงอ่ะเนี่ยโมชาวอธิชีอสะขาวอสงต้องยามะปิสิดิเวဖြစ်ပါလေရှင်အဲ့ဒီတဲမှာမယမရတာเจวะလေးကိုမိတ်ဆက်ပေးမယ်ရှင်ဒီเจလေးอ่ะဆိုလို့ရှိရင်ယမင်းတို့တွေဒါတမျိုးတည်းနဲ့ဆွဲစုံမင်းသားလို့လည်းပြောလို့ရတယ်ရှင်မိတ်ဆွေတို့ယောက်ျားလေးတွေခေါင်းမှာเจလိမ့်တယ်တုံးလို့မရောက်လားရှင်တုံးလို့ရတယ်ဥပမာကော်ဆန်းလုပ်သမားတွေအတွက်နေလောင်ကအဖြစ်လိမ့်လို့မရောက်လားလိန်ရတယ်မိန်းကလေးတွေဆိုလဲအသားရည်တွေခြောက်တယ်ဆိုရင်လဲလိန်လို့ရတယ်ရှင်เนาะပြီးသွားရင်ဒါအပြင်အရန်နဲ့မှကောင်းတာကမိတ်ဆွေတို့တွေတခုခုလှုပ်လို့ထိမိခိုက်မိရင်လဲလိန်ချဲလို့ရပါရဲ့ရှင်အပူလောင်ခဲ့တယ်ရှိခဲ့တော့လိန်ထားခြင်းအဖြစ်လဲကိုယ့်ရဲ့လက်ကိုလုံးဝအနာမဖြစ်စေဘူးရှင်ဒါကြောင့်မို့ဂျဲဝါကအရန်နဲ့မှမင်းသားတူလို့လဲပြောလို့ရတယ်ရှင်ဘာကြောင့်သူကအမျိုးမျိုးကိုယမင်းတို့ကိုကာကွယ်ပေးတာဖြစ်တယ်ရှင်เนาะဒါကြောင့်မို့ဒီလိုမျိုးပစ္စည်းတွေကိုသုံးဆွဲရင်းနဲ့စီးပွားရေးလုပ်လို့ရတဲ့အခွင့်အလမ်းကိုလည်းရရှိမှာဖြစ်ပါလေရှင်နောက်ထပ်အုပ်စုကတော့ SMO နဲ့ဖြစ်တယ်ရှင်เนาะဒါကတော့ပြောစရာမလိုတော့အောင်အရန်ထဲမှာကြိုက်နှစ်သက်တဲ့အုပ်စုပဲဖြစ်တယ်ရှင်မိန်းမယောက်ျားအလုံးကလှရှင်ကြတာဖြစ်တယ်ရှင်เนาะဒါကြောင့်မို့ဆက်ဆံမုံကဒီအလှပါဟာဆိုရင်အရန်နဲ့မှအများနဲ့မတူတာကဒေါက်တာစစ်ထဝီကိုတိုင်းဖော်ဆက်ထုတ်လုပ်ထားတာဖြစ်ပါလေရှင်စေကန်းဆိုလို့ရှိရင်လည်းเนาะဒါစကောက်ခီနစ်ဆိုပြီးတော့စစ်ယုံစစ်လုံးအထိဖွင့်ထားတာဖြစ်တယ်ရှင်เนาะဆက်ဆံမုံရဲ့ SMO နဲ့အုပ်စုတွေမှာဆိုရင်အလှပပိုင်းဆိုင်ရာမှာဒါမိန်းကလေးတွေအသက်50ကနေ35နှစ်လောက်ထင်ရတဲ့အလှပပိုင်းပစ္စည်းတွေပဲဖြစ်ပါလေရှင်သုံးမှုတူတိုင်းစိတ်နှစ်သက်ကိုရရှိစေမှာအသေးကြပဲဖြစ်ပါလေရှင်เนาะနောက်ထပ်အုပ်စုတစုကတော့ဒါနီလီဟုံဖြစ်ပါလေရှင်နီလီဟုံကဆိုလို့ရှိရင်လေမိတ်ဆွေတို့တွေမစိမဖြစ်သုံးဆွဲရမယ်ပစ္စည်းတွေပဲဖြစ်ပါလေရှင်เนาะယောက်ျားလေးရောမိန်းကလေးရောသုံးရတဲ့ပစ္စည်းပဲဖြစ်ပါလေရှင်ဒါကတော့ယမင်းတို့တွေအဝတ်တွေကိုစော်ဖွတ်တဲ့နေရာမှာအရန်ထဲမှာကောင်းမွန်စေတဲ့အဝတ်စော်ဆက်ပြရည်လေးပဲဖြစ်ပါလေရှင်เนาะအဝတ်စော်ဆက်ပြရည်လေးကဆိုလို့ရှိရင်ဒါမိတ်ဆွေတို့ရဲ့အဝတ်အစားတွေကိုเนาะမမြင်နိုင်တဲ့ပိုးမွှားတွေကိုလည်းသိစေမှာဖြစ်ပါလေရှင်အနံ့ဆိုးတွေကိုလည်းကာကွယ်ပေးနိုင်ပါလေရှင်เนาะโอเคနောက်ထပ်အုပ်စုတူဟာဆိုလို့ရှိရင်လည်းဒါခရဝင်းမိုးဖြစ်ပါလေရှင်ဒီမှာရှိနေတဲ့မိတ်ဆွေတို့တွေเนาะမြန်မာပြည်မှာအခုဆိုလို့ရှိရင်တောင်ရလေအလုပ်ကိုစတင်လုပ်ရတော့မဲ့အချိန်တွေရောက်ရှိလာပါပြီရှင်เนาะဒါကြောင့်မို့လို့မိတ်ဆွေတို့တွေဒီအပင်အားစေးအတီးအားစေးရဆိုလို့ရှိရင်လေလာသည်မယမင်းတို့တွေနိုင်ငံအသီးသီးကရောင်းအားကောင်းမလောက်ဖြစ်နေတာဖြစ်တယ်ရှင်ဒါအထက်ပြေးဒါယမင်းတို့တွေအပင်အားစေးအတီးအားစေးကိုရောင်းအားကောင်းအောင်ပေါ့เนาะခေါင်းဆောင်တွေအူးချင်းစီကလှုပ်ဆောင်ထားပေးတာဖြစ်တယ်ရှင်เนาะဒါကြောင့်မို့ဒီ S ဒီခေါင်းမိုးအုပ်စုထဲမှာဆိုရင်မိတ်ဆွေတို့တွေတောင်တူလေဓမ္မသားသမီးတွေရှိခဲ့မယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့မိဘတွေကိုအမြန်ဆုံးဝယ်ယူပေးသုံးကြည့်ရင်ねစီးပွားရေးကိုဖောက်ထွင်းနိုင်မယ်အခွင့်အလမ်းတွေရရှိစေမှာဖြစ်ပါတယ်ရှင်နောက်ပြန်ဆောင်အုပ်စုကတော့ဒါ Smart Creation ဖြစ်ပါတယ်ရှင်ဒီ Smart Creation ရေးသက်ဆက်လေးอ่ะဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ခန္ဓာကိုယ်ထဲမှာเนาะချို့ယွန်းနေတဲ့เนาะဗီတာမင်တွေအလုံးကိုဖြည့်ဆည်းပေးနိုင်တဲ့ရေတန်းဆက်လေးဖြစ်ပါတယ်အလွှာကိုးလွှာနဲ့ထုတ်လုပ်ထားတာဖြစ်တယ်ရှင့်ဒေါက်တာစစ်ထဝီကိုယ်တိုင်ဖော်ဆက်ထုတ်လုပ်ပေးထားတာဖြစ်တယ်ရှင့်ဒါကြောင့်မို့မိတ်ဆွေတို့တုံးနေတဲ့နေရာမှာလည်းအရန်နဲ့မှလွယ်ကူစေပါတယ်ရှင့်ဘာကြောင့်လဲဆိုရင်မီးမလိုဘူးရှင့်ရေရှိယုံလေးနဲ့ပိုက်လေးတွေ့ပြီးတော့ရေတန့်ဆက်လေးကိုဒါရေတန့်ကိုထုတ်လုပ်ပြီးတော့တောက်တုံလို့ရှားတာဖြစ်တယ်ရှင်မြန်မာပြည်မှာဆိုရင်လည်းအခုဆိုရင်အများအပြားသုံးဆောင်နေကြပါပြီရှင်မိတ်ဆွေတို့ရဲ့မိဘတွေကိုဝယ်ယူပြီးတော့ဒါလက်တွေ့တောက်တုံမှုစမ်းမာရေးကိုစောင့်ရှောက်တဲ့လူတို့အတွက်အရန်နဲ့မှကောင်းမွန်တဲ့အရာလေးဖြစ်တယ်လို့ပြောချင်ပါသေးရှင်เนาะဟုတ်ကဲ့ဒါကြောင့်မို့လို့ဒီနေ့မှာဆိုလို့ရှိရင်ဒါယမင်းကတော့ထောက်ကုံပစ္စည်းတွေကိုမိတ်ဆွေတို့ကိုအသေးစိတ်အနည်းငယ်တစ်ခုချင်းစီပြောပြပေးသွားတာဖြစ်ပါလေရှင်